အားလုံးပဲမင်္ဂလာပါဗျခုနကသားများအားလုံးစိတ်ချမ်းသာရေကိုကြီးချမ်းသာရေနေရှိကြပါစေအဲ့တော့ဒီနေ့ကျွန်တော်ပြောချင်တာကအထူးသဖြင့်နာမည်ရဲ့အဆုံးနေမှာပေးလေးရှိတဲ့တနင်္ဂနွေအဆုံးသက်နာမည်တွေအကြောင်းအဲ့ဒီမှာကျွန်တော်တို့အဓိကပေးလေးရှိတဲ့နာမည်ရှိတယ်တနင်္ဂနွေဆိုတာဗျာအတမျိုးတည်းအောင်တို့လိုအေးတို့လိုအောတို့လိုဣတို့လိုစသဖြင့်ဒီလိုနာမည်တွေပဲများတာအဲ့ဒီမှာနာမည်ရဲ့အဆုံးမှာအောင်နဲ့ပြီးသားရဲ့နာမည်ရှိတယ်။နောက်ပြီးနာမည်ရဲ့အဆုံးမှာဦးနဲ့ပြီးသားတာရှိတယ်။နာမည်ရဲ့အဆုံးမှာဣနဲ့ပြီးသားတာရှိတယ်။ဒီနာမည်ကအများဆုံးပေးကြတယ်။နော်။ကျော်ရဲအောင်တို့ရဲအောင်တို့ဒီလိုနာမည်မျိုးတွေပေါ့။ဦးနဲ့ဆိုလဲဒါလွင်ဦးတို့ရဲလင်းဦးတို့ဘာဦးညာဦးပေါ့ဗျာ။ဒီလိုနာမည်မျိုးတွေမိန်းကလေးတွေမှာဆိုရင်လဲဣနဲ့အဆုံးသက်ပေးတာရှိတယ်အချို့။နော်။ရမင်းဣတို့ဘာတို့ဒီလိုနာမည်မျိုးတွေအဲ့နာမည်တွေအကြောင်းကိုကျွန်တော်နည်းနည်းလေးပြောချင်တာဖြစ်တယ်။အဲ့နာမည်တွေကတနင်္ဂနွေနံနဲ့အဆုံးသက်သာခြင်းတော့တူတယ်။အဓိပ္ပာယ်တွေမတူဘူး။နာမည်တွေကိုဘေးရင်ရှားတနင်္ဂနွေနံနဲ့အဆုံးသက်ပေးရမယ်။ဟုတ်ပြီအဆုံးသက်ပေးလိုက်ပြီ။ဒါမှမဟုတ်ကိုယ့်ကိုကြိုက်လို့ဟိ။အဖေနာမည်ကဦးနဲ့ဆုံးလို့ဟိ။သူ့သားလေးနာမည်မှာလည်းဦးနဲ့ထည့်ပေးခြင်းနဲ့။အဖေနာမည်ကအောင်လို့ဟိ။သူ့သမီးလေးနာမည်မှာလည်းအောင်လေးနဲ့ပေးလိုက်မယ်နောက်ဆုံးမှာဟိ။အေးအောင်လို့အီးအောင်လို့ပေးလိုက်မယ်။ဒီလိုမျိုးပေါ့။တနင်္ဂနွေနံနဲ့အဆုံးသက်ပြီးတော့မယ်ဆိုရင်ကျွန်တော်တို့ကဦးနဲ့အဆုံးသက်ပြီးပြီဆိုပါတော့เนาะအဲ့တော့ဦးဆိုတာတော့အရှိမထည့်ကြဘူးလေအရှိမဦးတို့မောင်တို့ကိုတို့ဆိုတာအရှိမထားတာဖြစ်တယ်အရှိမပြီးတယ်ဆိုတာရှားတယ်ရှားတယ်ရှိရင်တော့ရှိမယ်ရှားတယ်အဲ့တော့နောက်ဆုံးမှပြီးကြတာများတယ်ရဲလင်းဦးတို့လွင်ဦးတို့ကျွန်တော်ပြောလို့အဲ့လိုဦးနဲ့အဆုံးသက်ပြီးတော့မယ်ဆိုရင်ကျွန်တော်တို့ကတတိထားစရာအချက်တစ်ခုရှိတယ်တနင်္ဂနွေဂျိုကတကယ်တန့်စင်ရဲ့လားဆိုတာကိုကြည့်ဖို့လိုတယ်တနင်္ဂနွေဂျိုကတကယ်ရောကောင်းရဲ့လားဆိုတာကြည့်ဖို့လိုပါတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီဦးနဲ့အဆုံးသက်ပြီးလိုက်တဲ့လူတွေတော်တော်များများကဘဝမှာဖြစ်တဲ့အချိန်ဖြစ်ရမယ့်အချိန်မှာမဖြစ်ဘဲနဲ့နောက်ကျပြီးမှဖြစ်တတ်တယ်ထားပါတော့ဗျာလူတယောက်ဆိုတာအသက်20အစိတ်ဆိုရင်ဒါအသက်အစိတ်လောက်ဆိုရင်ဒါအိမ်အောင်ပြုတ်တဲ့အရွယ်ပေါ့ပုံမှန်အဖြစ်တက်တန်းအဖြစ်ကြည့်မယ်ဆိုလေဒီရွယ်ဟာအိမ်အောင်ပြုတ်တဲ့နဲ့အရွယ်ဒါမဲ့ဦးနဲ့အဆုံးသက်ပြီးသားရဲ့လူတွေက30ရေတို့35ရေဒီလိုကြမှာအိမ်အောင်ကြတတ်တဲ့လူမျိုးတွေဖြစ်တတ်တယ်အဲ့လိုပဲလုံငန်းဝင်ဝင်လိုက်တယ်ပေါ့ဗျာရိုးရိုး step level လေးနဲ့ဝင်လိုက်တယ်နော်ငါးနှစ်လောက်နေရင်တော့ supervisor တို့ executive တို့နော်ဒီထက်ပို့ပြီးတော့ပညာရှင်နဲ့ဝင်နေဆိုရင်ငါးနှစ်6နှစ်လောက်ဆိုရင်ဒါassistant manager တို့ဒီလိုဖြစ်တဲ့နယ်ပေါ့ဒါပေမဲ့ဒီလိုလူမျိုးတွေကအဲ့လိုဖြစ်တဲ့ဖြစ်တိုက်တဲ့ຢာရိုးမှလည်းနောက်ကျပြီးမှဖြစ်တယ်ဦးနဲ့အဆုံးသက်ပြီးရင်ပြောနေတာနော်အခြားအောင်တို့ဤတို့မပါသေးဘူးအဲ့လိုဟာမျိုးကိုဖြစ်တယ်အဲ့လိုဖြစ်တဲ့အတွက်တင်းငုံနေကြတာတကယ်အားရစရာအနေထားမျိုးရှိရင်တော့ဒီဆိုးကျိုးမပေးဘူးတင်းငုံနေကြကလည်းအရန်ကြီးအားရစရာမကောင်းဘူးနည်းနည်းကံကကြိုးကြောင်နိုင်နေတင်းငုံနေကြနဲ့ဆက်ဆက်ပြီးတော့ဖွာစားတာမှာအားနေနေတယ်ဆိုရင်ဦးနဲ့အဆုံးသက်ပြီးလိုက်ရင်အောင်မြင်မှုတွေနောက်ကျတယ်အိမ်တော်ကြီးနောက်ကျတယ်ဘဝတိုးတက်တိုးတက်အကြောင်းတွေယာတူးတို့နော်ကိုပိုင်စီးပွားတို့နောက်ကျတယ်ဒီလိုမျိုးကံကိုသွားပေးပါတယ်ဒါကြောင့်ဦးနဲ့ကပေးလို့မရဘူးလားအဆုံးသက်ပြီးပေးလို့ရတယ်ဒါပေမဲ့တေးချာချာလေးကျွန်တော်တို့ကစစ်ဆေးမှပဲအဆင်ပြေလိမ့်မယ်နောက်ပြီးအောင်နာမည်အဆုံးသက်မှာအောင်ပေးကြတယ်မင်းကလေးရောယောက်ျားလေးရောပေးတယ်ခုနကယမင်းအောင်တို့ယမင်းအီတို့အေးအောင်တို့ရဲဝင်းအောင်တို့ရဲလင်းအောင်တို့ဟာထားပါတော့ဗျာအောင်နဲ့အဆုံးသက်ပေးတယ်အရှိ့ကိုမပါဘူးနော်အနောက်မှာအောင်နဲ့အဆုံးသက်ပေးပြီဆိုရင်ကျွန်တော်တို့ကတိထားမှာဒီကလေးကတကူတဲ့တယောက်တည်းမနေဘူးဆိုတာကိုသိစေခြင်းတယ်မိပါအောင်ဆိုတဲ့သဘောကတူထက်မကတဲ့အတိပယ်တက်ရောက်တယ်လာဟိသွားရအောင်ရအောင်လာအောင်အတူတူနေရအောင်အတူတူစားရအောင်တယောက်တည်းမဟုတ်ဘူးတယောက်တည်းထိုင်နေပြီမင်းနဲ့ငါအတူတူစားမယ်လို့ပြောလို့မှမရဘူးအဲ့တော့အောင်နဲ့အဆုံးသက်ပြီးသားတဲ့လူမျိုးတွေကလူများများနဲ့ပျော်တယ်ဆိုတာကိုကျွန်တော်တို့ကမေ့ထားလို့မရဘူးဒါကြောင့်အောင်နဲ့အဆုံးသက်ပြီးတာဆူဂျူကောင်းဂျူရဲ့မဟုတ်ဘူးအများကိုကြိုက်တယ်တယောက်တည်းတကိုယ်တည်းအထီးကျန်ဆန်တာကိုမကြိုက်တဲ့လူမျိုးတွေဖြစ်တယ်အချို့ဆိုရင်အသက်ကြီးမှအိမ်အောင်ကြတယ်တော်ပြီးရင်သွေးရတယောက်ဖဲရတော့မှထက်လည်းမရတော့ဘူးအဲ့ဒီတယောက်တောင်မှအသေးအတန်အသက်လူပြီးမွေးရတာတယောက်တည်းအဲ့တယောက်တည်းဟိုမှာခုနလိုအောင်နဲ့လည်းအဆုံးသက်ပေးလိုက်ရောဒီကလေးကစောကြီးတဲ့ရမှာအများနဲ့နေနေတာမောင်နှမမရှိဘူးတကောင်ကျွတ်ဖြစ်သွားရင်
အဆင်မပြေတော့ဘူးအဲ့တော့ကလေးကိုတူးသီးတော့တာတူးသီးတော့တမီမွေးမယ်ဆိုရင်နာမည်နောက်ဆုံးမှာအောင်နဲ့မပြေးတာပိုကောင်းတယ်အချို့ကကလေးထက်ယူလို့တော့ရတယ်ဒါပေမဲ့မိခင်အနေနဲ့စီဂျိုတို့အသွေးဂျိုတို့ရှိရနဲ့ကလေးမွေးဖွားဖို့ခက်ခဲတဲ့လူမျိုးတွေရှိတယ်အချို့နှလုံးရောဂါရှိတဲ့လူတွေကလေးမွေးဖို့ခက်ခဲတဲ့လူမျိုးတွေကလေးတယောက်ဆိုရင်တော့ဒါမိကုံရန်ကုံမရနိုင်တော့ဘူးဆိုတဲ့လူမျိုးတွေအဲ့လိုမွေးထားတဲ့ကလေးကိုအောင်နဲ့အဆုံးသတ်ပေးလိုက်ရင်ဒီကလေးတွေတဟဆာတာမဖြစ်တော့သူကအများအောင်ကြိုက်တာမောင်နှမတွေဘော်ရာတွေအပေါင်းအသင်းတွေလူမျိုးနေကြတာအဲ့တော့မောင်နှမခင်တွေစရာမရှိတော့အိမ်မှာလဲစာကစားလဲမကစားခိုင်းဘူးဒီဘက်ခေတ်လူမျိုးတွေတော်တော်များများစာမှစာစာပင်းရင်စာစာပင်းရင်စာပဲအဲ့လိုဖြစ်နေတော့ဒီကလေးကပို့ပြီးအထီးကျန်ဆန်လာတယ်ဒါကြောင့်ပဲအပေါင်းအသင်းကိုကိုယ့်စီကလွတ်မသွားအောင်လို့အပေါင်းအသင်းကိုငွေပေးပြီးပေါင်းတယ်မုတ်ပေးပြီးပေါင်းတယ်ကလေးဘွားဆိုရင်မုတ်ပေးပြီးပေါင်းတယ်အသက်ကြီးရင်ငွေပေးပြီးပေါင်းတယ်ပြီးရင်ဒီအပေါင်းအသင်းပြောတာကိုလိုက်ရောလာတယ်အဲ့တော့အပေါင်းအသင်းကကောင်းတဲ့အပေါင်းအသင်းဖြစ်နေတယ်ဆိုရင်တော့ကောင်းတာပေါ့အပေါင်းအသင်းမကောင်းတဲ့ဟိအောင်လာကွာငါတို့လူငယ်တွေပဲအရက်လေးတောတောက်ကြည့်အောင်တဘူးနှစ်ဘူးပါပဲကွာမသိတာပေါ့အဲ့တော့ဒါလေးချကြည့်စိတ်ကြွစီပြားလေးမိုက်တယ်နော်စာကြက်လို့ကောင်းတယ်အပေါင်းအသင်းအမားနဲ့သွားတွေ့ရင်အနေရရှိနိုင်တယ်ဒါကြောင့်အောင်နဲ့အဆုံးသက်ပြီးရင်လေအရာလေးကိုကျွန်တော်တို့ကမေ့ထားလို့မရဘူးလူများများနဲ့ပေါ်တယ်အတူတီရောသားတူတီရောသမီးဖြစ်ရွေးချယ်မယ်ဆိုရင်နာမည်အဆုံးသတ်မအောင်မပေးတာပိုကောင်းတယ်ပြီးရင်လေအပေါင်းအသင်းမမအောင်ထိန်းတက်ဖို့လိုလိမ့်မယ်နော်အရာလေးကိုသိသိချင်းနဲ့နောက်ပြီးဤရမင်းဤတို့ဖွဲ့ဖွဲ့ဤတို့ဒီလိုဤနဲ့ပေးတာဤနဲ့ပေးတာရဲ့လူတွေကတာဝန်တွေများတယ်တဲ့ပခုံးထမ်းရတဲ့တာဝန်တွေများတယ်ဟိုလူအတွက်တာဝန်ယူကဒီလူအတွက်တာဝန်ယူကဒါအပြင်အလုပ်လုပ်တဲ့နေရာမှာဆိုရင်လေຢາດູນະມາໄລແດຕາວິນຈີດີໂອໄປແຈງຂັນຢາແດອີ່ແຍຕະບໍວ່າອະຊິມາອໍອະນົາມາອໍອີ່ດາຍແມະດີນິຍາມາໂຕຈົນອະນົາມາເບ້ບອກດາຜິດແດໂອອະຊິຍາຫາດີມາບອກດໍຕາວິນຢູ່ຫາແດຕາວິນຂັນຢາແດຕາວິນດີປິຫນີແດແດເນາະວິນແດອານະມາຍາແດອະລຸດີລົ່ງຫນີຢາແດອະລຸມິໂອຜິດຊິແດດາຈໍຕາວິນຫູຕາວິນຂັນຫມູຊິແດລູມິໂອດີອ້າຍຕາວິນຢູ່ຫາດາໂອຈ່າຍແດລູມິໂອຜິດແດສອຍເນາະອີ່ແນອະສົງຕັດປີດາກ້າວມາແດອອງສຸແລ້ລູເບ້ອະປອງແດຊິແດຍູກູມອງນະມາຍາແດອ້າຍວິນຍາແດຊື່ມູຕາຈິຍາແດဟာခေါင်းရင်အရာညီကိုချင်းအရာနဲ့ညီကိုဟာအင်ရှိရဦးလေးဟာနောက်ဖေးနေတာကတော့ကျွန်တော်အတော်ဗျာသူတို့မွေးထားတဲ့ညီကိုဝင်းခွဲတွေအများကြီးနဲ့ဟိုတယုံယုံနဲ့ပျော်စရာကြီးအဲအဲ့ဒါဆိုရင်အောင်နဲ့အဆုံးသက်ပြီးအဆင်ပြေတယ်အဲနောက်ပြီးဦးနဲ့အဆုံးသက်ပြီးမယ်လွင်ဦးတို့ရဲလင်းဦးတို့ဦးနဲ့အဆုံးသက်ပြီးတော့မယ်ဆိုရင်လည်းတနေ့ဦးနေသူအပြည့်ဝကောင်းရဲ့လားလက်ယူလက်ဆန်းအကုန်ဆက်မယ်ဟာတနေ့ဦးနေကကောင်းတယ်ဟေးအုံနဝင်စည်းတယ်ဟေးတနေ့ဦးနေကအမြင်ရှင်ကောင်းလိုက်တာဗျာအဆင်ပြေတယ်အမြမပီရင်ရလေတင်းနှင်းငွေရက်ဒီရက်ဒီချက်ကတိတ်ကောင်းတယ်ဒါဆိုရင်ပေးနောက်ဒီလောက်ဆိုတော့ပေါ့မယ်တင်ပါတယ်တင်းနှင်းငွေနေနံအဆုံးသက်ပြီးသားတွေအားလုံးကောင်းတဲ့လူဝင်ဆန္ဒတွေပြေဝနိုင်ကြပါစေဗျာ